လက်ရှိဖန်တန်းဖေဖော်ဝါရီလ17ရက်အထိပြည်ပမှယင်းနှမြုံနယ်မှုကုန်ပစ္စည်းတင်သွင်းမှုဒေါ်လာ 1,023 သန်းကျော်ရှိပြီးယခင်နှစ်ကာလတူထက်ဒေါ်လာ 1,359 သန်းကျော်ရောကျခဲ့တယ်လို့စီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနမှသိရပါဗျ။2021-2022 ဘဏ္ဍာနဲ့အောက်တိုဘာလမှဖေဖော်ဝါရီလ17ရက်အထိပြည်ပမှယင်းနှမြုံနယ်မှုကုန်ပစ္စည်းတင်သွင်းမှုတန်ဖိုးဒေါ်လာ 1,021.83 သန်းရှိပါတယ်။ယခင်နှစ်ကာလတူကဒေါ်လာ 2,381.25 သန်းတင်သွင်းထားပါတယ်။အဆိုပါကာလနှစ်ခုကိုနှိုင်းယှဉ်ကြည့်ပါကလက်ရှိဘဏ္ဍာနှင့်ဖေဖော်ဝါရီလ17ရက်အထိယခင်နှစ်ကာလတူထက်ဒေါ်လာ 1,359.48 သန်းရောကျခဲ့ပါတယ်။2021-2022မီနီဘတ်ဂျက်တစ်လကျော်အတွင်းမြန်မာနိုင်ငံရဲ့ပြည်ပကုန်သွယ်မှုဒေါ်လာ 3,082 သန်းကျော်ရှိပြီးယခင်နှစ်ကာလတူထက်ဒေါ်လာ 389 သန်းနီးပါးရောကျခဲ့ပါတယ်။ဒါအပြင်2021-2022မီနီဘတ်ဂျက်တစ်လကျော်အတွင်းမြန်မာနိုင်ငံမှာပို့ကုန်တန်ဖိုးဒေါ်လာ 1,533.693 သန်း၊တွင်းကုန်တန်ဖိုးဒေါ်လာ 1,538.81 သန်းဖြင့်ကုန်သွယ်မှုပမာဏဒေါ်လာ 3,082.439 သန်းရရှိခဲ့ပါတယ်။2020-2021ဘဏ္ဍာနှင့်အောက်တိုဘာလမှနိုဝင်ဘာလ12ရက်အထိတစ်လကျော်အတွင်းပို့ကုန်ဒေါ်လာ 1,939.369 သန်း၊တွင်းကုန်ဒေါ်လာ 1,225.685 သန်းဖြင့်ကုန်သွယ်မှုဒေါ်လာ 3,468.354 သန်းရရှိခဲ့ပါတယ်။